ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပြည်သူရင်းနဲ့တွားရမယ်ပြည်သူရင်ဝင်ထဲမှာပေါ့နော်ဒီဥစားပေါ့အကြံဖက်ဒေသဆိုတော့အကြံဖက်လောက်ကနေပြောလို့မရပြောပြီလေကျွန်တော်တို့နိုင်ငံတော်စီမံဥချိုကြီးကောင်စီတချို့ကြီးအပဦးမေအောင်လည်းငញ្ញန်ကြီးလက်မှတ်ထိုးဖို့ခေါ်ပြီးသွားပြီလေသူတာဝန်ကြီးဝါကြီးမလာတဲ့ကောင်တော့အပြတ်ချိန်မောင်းရမှာပဲလေအဲ့ချိန်မှာအဲဘယ်ဒီအကုန်တော့မယ်နော်အဲ့ချိန်မှာကဟိုကျွန်တော်တို့ကောင်းဆောင်မှာလည်းလိုအပ်တယ်စစ်သားလို့လို့ရမယ်ပြောပြီးသားစကားကိုတိတိကျကျဆောင်ရမှာဒါစစ်သားနိုင်ငံတို့အသက်ပေးထားတဲ့ခေါင်းဆောင်တယောက်ရဲ့ဟလာတာဝန်ပဲနော်ငញ្ញန်ကြီး SCA ထိုးဖို့ခေါ်ရတယ်မလာဘူးလားမလာပါလို့မလဲရှင်းထုတ်မယ်နော်သူတို့လက်နက်ချလင်းဝင်ထိရှင်းထုတ်မယ်ဒါပဲလိုချင်တာကျွန်တော်အခုအဲ့မလို့အောက်ခြေတက်မလို့သားတွေတူရဲ့ချင်တာစီရီကစီရီနဲ့တော့ဘာသာရေးကဘာသာရေးနဲ့တော့စီရီနဲ့ဘာသာရေးနဲ့ရောရှက်လိုက်တော့ဟာလာဘာဖြစ်ကုန်လဲအပြတ်ချိန်မုံ့ရမဲ့နေရာကြရင်ဟာလာဩဘာသာရေးတွေထိခိုက်တယ်ဟာလာတွေတည်ဆုံးတယ်တတဝါတွေတည်ဆုံးတယ်ဖြစ်လာတော့ရက်တက်သွားတယ်ရက်တက်တော့ဘာဖြစ်လာလဲသူတို့ကတစ်ဖက်အကြမ်းဖက်ကအစွန်းရောက်တယ်တစ်ဖက်ပိတ်တယ်လူငယ်ကပြန်စုတယ်ရိတ်ခါတွေပြန်စုတယ်အင်အားတွေပြေးလာပြီးရိတ်ခါတွေပြေးလဲဆိုပြန်တော်လန်တယ်နော်အဲ့ဒါမလို့စီကိုသွားမယ်ဆိုရင်စီရေးပဲသွားဘာသာရေးနဲ့တက်တက်ပေးထားလေအေးဘာသာရေးပဲသွားမယ်ဆိုရင်အဘဘာသာရေးပဲသီးသန့်သွားအဘကိုမသွားနဲ့လို့မပြောဘူးနော်ဘာသာရေးသီးသန့်သွားမယ်ဆိုဒီဘာသာရေးပဲသွားအဲစီရေးကိုသွားမယ်ဆိုစီရေးပဲသီးသန့်သွားအေးအဲ့လေအချိန်မှာဟလာစီရေးကိုကင်ထားတဲ့တို့ကကိုပြည်သူညမတရားဟိုလိုပေါ့နော်နာမည်ထွက်လာတဲ့နိုင်ငံသားဖိအားပေးလာတယ်ဆိုရင်အဘဝင်ပြီးတော့ပြန်ထောက်ပေးအဲ့လိုပုံစံမျိုးနဲ့သွားရမှာဒါကြောင့်မဟုတ်ဘူးယောသာညကလေးတွေနဲ့စကားပြောရင်းနဲ့ဒါလေးကိုကျွန်တော်ပြောပြပေးတာကလေးတွေရင်ထဲမှာရှိနေတာเนาะဒါတကယ်ကိုတိုင်းပြည်နဲ့လူမျိုးပေါ်เนาะနိုင်ငံတော်ရဲ့တစ္ဆာကိုစောင့်တည်နေတဲ့အောက်ခြေအခြေခံတမတော်သားလေးတွေရင်ထဲကိုပြောတာเนาะတချို့ဆိုရင်ဒီမှာကြောက်လို့ခင်ဗျာဥပိုင်ပြောင်းနေကောင်တွေလည်းအများကြီးပဲအရာရှိတွေတော့ပါလားเนาะမဟုတ်ဘူးမလားမပြောနဲ့เนาะတချို့ဟာလားရှီတန်းထွက်ရမှာကြောက်လို့350 360ပြီခင်ဗျာဥပိုင်နဲ့ပြောင်းသွားတဲ့လူတွေအများကြီးပဲเนาะဟုတ်လားမဟုတ်လားကိုသိတယ်เนาะကိုမရအမှန်တရားကိုမတရားပြောတဲ့ကောင်သိလားဟုတ်ပါဘူးတော့နိုင်ငံရေးသမားအဲ့လိုမျိုးရဲဘူးကျုပ်ကလက်တွေ့သမားသိလားကျုပ်တို့တောင်ဗျာခင်ဗျာလည်းတမတော်သားတွေနဲ့တူခင်ဗျာအောက်ခြေမှာခင်ဗျာနေမိတ်ညမိတ်เนาะနေမိတ်ညမိတ်နေနေတာဘာလို့လဲပြည်သူတွေကိုချစ်လို့ပြည်သူတွေရဲ့ဒုက္ခတွေကိုကိုယ်တိုင်ခံစားကြည့်မှသိတာသိလားကျွန်တော်ပြောရရှင်းနေอยู่ရဲ့เนาะဒီဟိုတပုံးนี่ကျွန်တော်မပြောဘူးเนาะဒီမဲမတမဘူးဖြစ်သွားတဲ့ဒီပါတီဟလာတချို့ပါတီပတ်သက်ရှိတဲ့လူတွေအခုနတ်ဆက်ကအစိုးရနဲ့စီးပွားရေးတွဲလုပ်နေတာအခုရေနံနေဟိုဘောဟိုစားဘောအနောက်ရိုးမเนาะပတိမုံရွာလမ်းမှာနိုင်ငံတော်အစိုးရအနေနဲ့အကြံဖတ်တွေလှုပ်လို့เนาะအကြံဖတ်တွေဒီလိုဖြစ်လို့အဲ့ရေနံမော်ရီထဲမှာအကြံဖတ်တွေလက်နက်တွေနဲ့လှုပ်လို့နိုင်ငံတော်တရားဝင်သိမ်းလိုက်ပြီအခုနိုင်ငံတော်နဲ့ပတ်သက်တဲ့အရာရှိတွေနဲ့เนาะအရင်ကချမ်းသာခဲ့တဲ့ NLD အစိုးရကိုထောက်ခံခဲ့တဲ့လူတွေတွဲပြီးအလုပ်လုပ်နေကြတာအဲ့အဲ့ဒါပြည်သူတွေကတိနေတိတော့ကြတော့ပြည်သူကမမိုက်တော့အခြေခံလူတန်းသားပြည်သူတွေကနော်မမိုက်တော့သူ့ကိုယ်သူအေးစေးပဲနော်ဒါပေမဲ့စီယုံရေးကောင်းရသေးတယ်စီယုံရေးလိုသေးတယ်ချပြရတယ်ရွာတွေတဲ့ကျွန်တော်သွားတယ်ဒီတော့ချက်ကတောင်တင်းညို့နယ်အကုန်လုံးခင်ဗျတချို့ရောက်လာတဲ့စီမံဘုံမှုတွေနော်အုပ်ချုပ်ရေးမှုတွေမသွားဘူးကျွန်တော်သွားတယ်ကျွန်တော်ကားလေးနဲ့နော်ကျွန်တော်ကားဒီ elephant နဲ့နော်ဝင်လို့မရတဲ့နေရာဆိုကားကိုထားခဲ့ပြီးချင်းချင်းသွားပြီးတော့ကျွန်တော်စီယုံရင်သွားတယ်နော်တချို့အဲ့မှာလမ်းမရောက်သွားတဲ့လူတွေတောင်သူ့လို့သူ့လို့နိုင်အကြက်ဖက်မလို့လို့ခွင့်ပြုထားတယ်ဘာကြောင့်ကျွန်တော်စီယုံနဲ့သွားလေသူနောင်တရတဲ့ဟာကိုသွားပြီးတော့ကျွန်တော်ကဖမ်းချုပ်နေလို့ခင်ဗျဘာလုပ်မှာလဲဒီလူလမ်းမပေါ်ရောက်တော့မှာပေါ့သောပါလားသောမှာရင်တော့ဒေဝိုးပဲနော်ဟုတ်လားတကယ်လက်နဲ့ကိုင်းတဲ့ကောင်တွေပဲလိုက်ပြီးတော့ရှင်းထုတ်အောင်မယ်ဟာကျန်တဲ့ဟာတွေကပြည်သူကရှင်းပြောမယ်ပြောရင်ဗျာသူတို့ချစ်ခင်မိတဲ့အဖွားကြီးလှုပ်ဆောင်ချက်တွေမှားခဲ့လို့ရှက်နေတဲ့ပြည်သူတွေအများကြီးပဲသိလားအေးဒါပေမဲ့တချို့က
လုံဆောင်ချက်မကြိုက်ဘူးဒါပေမဲ့ NLD ပါတီကိုချစ်တယ်ဒါသွားပြောလို့မရဘူးလေအိုးဟုတ်လားဖုန်းကြီးဝက်လိုက်လို့ရဟန်းခံလိုက်လို့လားမသိဘူးဝါတယ်လားနော် NLD ပါတီကိုချစ်လို့သွားပြီးကျွန်တော်အပြစ်သွားပြောလို့မရဘူးဟုတ်လားဒီကြံ့ခိုင်ရေးပါတီကိုချစ်လို့ကျွန်တော်သွားပြောလို့မရဘူးသူ့မှာဒါသူ့ရဲ့ personal ကိစ္စလေချစ်ပိုင်ခွင့်ရှိတယ်ဒါပေမဲ့လုံဆောင်ချက်မကြိုက်လို့သူတို့အာမပေးတော့ဘူးဒါပေမဲ့ तू ကသူ့ပါတီ तू ချစ်တာသွားပြောလို့မရဘူးနော်အခုကခင်ဗျားတို့က live ပေါ်မှာတက်ပြီးတောင်းနေတယောက်ဟလာဘသူနဲ့ဒါဘောမလို့ခွဲအကောင့်ဘလို့ရတာနဲ့ခင်ဗျားတို့ကိုယ်တိုင်အတ္တတွေများနေတာလူတိုင်းမှာအတ္တတွေနော်အတ္တတွေမတရားများတာအတ္တတွေမရတော့ခင်ဗျားတို့ဟလာဟိုစားဘူးအေးချမ်းမှုမရှိဘူးနော်ဟုတ်တယ်ဘကောကြောက်ဟိုဆိုပြင်းလို့နော်အတ္တတွေများနေတာနော်ဘယ်အဖွဲ့စည်းပေါ့ခင်ဗျားတစ်ဖက်ကြီးပဲသွားပြောနေခင်ဗျားတို့တဲမှာလည်းအတ္တတွေများကြီးအတ္တတွေများပြီးတော့ခင်ဗျငွေစားတို့ငွေစားလောက်ကင်နေလို့ခင်ဗျဘာမှဒိမ့်မရတာအပြည့်အရှင်းလေးဒီကြားထဲမှာအတက်တည်းကမတန်ရကြီးရွာပြီနော်ကြီးရတော်တော်ကြီးရွာတာအခုနိုင်ငံကြီးရကြီးတော်တော်ကြီးရွာတာသိလားကျုပ်တို့တက်မလို့သားတွေပေးဆက်လိုက်ရတာတဲ့ကနဲလားမဟုတ်ဘူးသိလားနောက်ပြီးကြတော့တက်မလို့သားပေးဆက်ရတာ ਨੇ တက်မလို့ရဲ့ဂုံသိက္ခာလုံးဝကိုကြာဆင်းသွားတာနော်အဲ့ဒါကိုအဖက်ပြန်ဆယ်ဖို့အတွက်ဥပဒေတိကျစွာဟလာလောက်ကရမှာလိုရတယ်ဆိုတာကျွန်တော်လကားပြောတာမဟုတ်ဘူးတက်မတော့ဂုံတိတ်ခါကိုမရှိတော့တာသိလားနိုင်ငံရေးသမားတွေရဲ့လုံဆောင်ချက်တော်အခုပြည်သူတွေကတက်မတော့အောက်ချစ်တက်မတော့ဒါလေးတွေမမုန်းဘူးနော်ဟလာခင်ဗျနီနီပဲစိတ်နီနီပဲဖြစ်ဖြစ်စိတ်စိတ်ပဲဖြစ်ဖြစ်တက်မတော့ဒါလေးတွေဘယ်သူမှမမုန်းဘူးမုန်းနေရလဝါကြီးအာနာအလွဲသုံးသပ်လုပ်တဲ့ကောင်တွေကိုပြည်သူကမုန်းနေတာဟလာအဲ့ဒါသိဖို့ခင်ဗျနော်တမလို့အဖွဲ့စည်းကိုတမလို့သားကိုဘယ်ပြည်သူမှမမုန်းအာနာပါဝါပြပြီးအလဲသုံးသက်လုံနေတဲ့ကောင်တွေကိုပြည်သူကမုန်းတာအဲ့ဒါဒါအဲ့ဒါမြေပြင်မှာဖြစ်နေတဲ့လက်တွေ့နော်ပြည်သူကလိုချင်တာကနေသေးစွာဆက်ဆံပြီးတော့နေသေးစွာကိုယ့်လိုလုပ်ဖို့ဒါကိုအဲ့ဒါမလို့တမလို့သားလေးတွေအခြေခံလားသာတိုးပေးပါဆိုတာအလကားပြောတာမဟုတ်ဘူးအဲ့ဒါစီအိုအေးစဉ်းစားမလို့နော်လားသာတိုးပြီးလဲအခြေခံလားသာနိုင်ငံတကာအဆင့်မြင်ဟလာစတန်ဒတ်အာမီလေဟုတ်လား standard army ဆို standard army style ပေးရမှာလေနော်ဘသူမှခမရခေါ်ဘူးခမအခြေခံလက်သား9သိန်းနဲ့သူ့ရဲ့ဟာလာပေးကြည့်လိုက်ခမရတို့ခမစူဆောင်းရေးတက်မှာပြည်တော်နေရိုက်ထုတ်လို့တော့ခမစေးမောင်ရင်တော့ဥစားပေါ့ပယ်လို့တော့ရသေးတယ်သိလားဒါတော့အခုအန်ဩတယ်နော်တက်မတော်ရဲ့လုံဆောင်ချက်မှန်ကန်လို့ဟုတ်လားဝင်နေတဲ့ကလေးတွေအများကြီးပဲနော်ကျွန်တော်အတိဆုံးနော်ကျွန်တော်တက်မတော်ဒီဥစားပေါ့ဟိုလေ့ကျင့်ရေးတက်တွေရှိတယ်စူဆောင်းရေးတက်တွေရှိတယ်ကျွန်တော်ရောက်တယ်သိလားတချို့ဆိုရင်ကိုကြီးကိုမင်းရဲ့ကျွန်တော်စစ်တပ်ထဲဝင်ကျင်လို့ကျွန်တော်အမေကိုမိသားစုကိုဟာလာဘာမှမလုပ်ဖဲနဲ့ဒလန်ဆိုပြီးတက်သွားလို့ဟာလာကလေးတွေအများကြီးခုတင်းတန်းနေဆင်းလို့တာဝန်ထမ်းဆောင်နေပြီတချို့ဆိုမုံရောင်မှာတာဝန်ထမ်းဆောင်နေကျွန်တော်သွေးမိခဲ့တဲ့ညီကိုတွေအများကြီးပဲဒါပေမဲ့ဥပဒေဘောင်တွေကနေပြည်သူဟိုလာပေါ့စကားပြောတဲ့အစားရင်းရင်းကျဉ်းကျဉ်းနဲ့ဆက်ဆံဖို့နော်အခုဒီဂိမ်းမှာဆိုလိုက်လို့ပဲချင်းတန်းရင်သားလေးရဲတယောက်စကားပြောတဲ့ဘူးညာတိုင်းတင်ပေးရတာပြည်သူနဲ့ဆက်ဆံတဲ့အချိန်မှာအာနာပြလို့မရဘူး။ဟဲ့အောင်လာစမ်းခေါ်လို့မရဘူး။ညီလေးခဏလာပါဦး။လာကိုအမှတ်ပုံနေလေးစစ်ကျင်လို့ပြည်သူကိုနှွေးတွေးနဲ့ကြိုဆိုရအောင်။နော်။နေပြည်တော်ကံပြနေပြည်တော်ကံပြမှာရှိတဲ့နေပြည်တော်ကံပြအမြန်လမ်းမှာရှိတဲ့နော်ရွှေပန်းဂိတ်ကလူကြီးတိုင်းတည်တယ်။နော်။သူများဂိတ်တွေလို့မတူဘူး။နော်။နာမည်ရထားတယ်ကိုမင်းရှိတိုင်းမှာ။နော်။တချို့ကကြတော့တချို့ဟိုတက်မတော်စစ်သားလေးနေပြည်သူရဲလေးတွေကသူတို့ကချစ်တယ်ဒါပေမဲ့ပြည်သူရင်ဝင်ထဲမှာနေတာနေတိမ့်မဲ့နေတာများတယ်လीရဲဆိုရင်နေတိမ့်မဲ့နေတာများတယ်เนาะဆိုတော့စကားဆက်ဆံရမှာအရာလေးတွေမှာဟိုဘောတော့ဟိုပြောတာတော့အာခဏလာပါအောင်သူပြောခြင်းပြင်မဲ့ပြည်သူရင်ဝင်ထဲမှာမနေရတဲ့ကလေးတွေကြတော့တက်မတော်သားလေးတွေကြတော့ပြည်သူရင်ဝင်ထဲမှာမနေရဘူးသူ့လုံနေသူတာဝန်နဲ့သူဟလာဟလာတာဝန်နေနေပြီးရနေဖတ်ထိတ်ကခိုင်းသေးတာအဲအဲ့လိုနေကြတော့ပြည်သူနဲ့ဆက်ဆံမှုထိတွေ့မှုနည်းတဲ့ဟာကြတော့နော်စကားပြောတာဟိုရိုင်းတယ်လို့ဖြစ်သွားတာဒါကသူကရိုင်းတာမဟုတ်ပြည်သူနဲ့ရင်းနှီးမှုမရှိတာနော်အဲ့ဒါမလို့ညာတိုင်းကျွန်တော်ပြောတာ AC ပဲအေးဆန်းပဲနော်နိုင်ငံခြားသွားမဲ့လူတွေလည်းမသွားနဲ့ကျွန်တော်မပြောဘူးအိစပတ်တီလာတဲ့စစ်တဲ့ဘယ်သွားမှလဲထိုင်းနိုင်ငံသွားမှလားမလေးရှားသွားမှလားဒူဘိုင်းသွားမှလားစင်ကာပူသွားမှလားမေးတယ်သူကကြောက်ကြတယ်မဟုတ်ဖြေကိုမင်းကခင်ဗျားတို့ဖမ်းဖို့မတော်ဖို့ပြောမှာမဟုတ်ဘူးအခုနိုင်ငံတော်အစိုးရတရက်နေနဲ့ဟာလာအေးဂျင့်တွေခဏပိတ်ထားတယ်နော်တတိယကောလင်းတွေခေါ်ရင်တော့တွားလို့ရတယ်
ဒါပေမဲ့ကျွန်တော်တို့ညမလူမျိုးတော်တော်များများဒီဟိုအညာဒေသတွေမှာရှိတဲ့ပြည်သူလူထုကမတရားယိုးတာเนาะလိင်စီးရရင်လေသူတို့ကအပေါ်လန်းလို့ထင်နေတာเนาะတချို့အဲ့ဒါတွေကိုကွဲစားတွေကလိန်ပြီးတော့အေဂျင့်တွေနဲ့ပေါင်းပြီးလိန်ပြီးတော့ဟလာနှစ်လဗီဇာနဲ့ခေါ်ပြီးဟိုမှာအလုရှာအလုမရှိရင်အခန်းထဲမှာလှောင်ထားเนาะအဲ့လိုလှောင်ထားအဲ့လိုတွေဖြစ်နေလို့ကျွန်တော်ဆုံးမပြီးတော့အဲ့ကြမှာပြောကြတာဟုတ်တယ်သမီးတို့ကထိုင်းသွားမှာတားတို့ကထိုင်းသွားမှာတွားမင်းတို့နိုင်ငံခြားကိုတွားလာဆိုတော့နိုင်ငံအတွက်လည်းမဟုတ်ဘူးကိုမျိုးနဲ့တည်းလည်းမဟုတ်ဘူးကိုရဲရွာအတွက်လည်းမဟုတ်ဘူးမင်းတို့မိသားစုအတွက်သွားတဲ့အတွက်ငွေမရှိရင်လူရမဝင်နဲ့ခက်ကြီးမှာငွေရှိအောင်လုပ်ကိုမိသားစုအတွက်ပဲလုပ်ဆုံးမပေးတယ်နော်အင်တာဗျူးခေါ်လို့ဟလာပတ်သက်တွေကြိုပေးလို့တောင်းရင်လည်းမပေးနဲ့ဟလာတချို့ကြတော့အလုပ်ကမရတော့ဟိုဘက်ကကန်ဆယ်လုပ်သွားပြီးငွေတွေကတစ်ဝက်ကျော်30,000လောက်သွင်းပြီးသွားပြီဆိုရင်ဟာအင်တာဗျူးရှိရလာခဲ့ပါစေးစေးဖို့လာခဲ့ပါဆိုအဲစီစီဆရာဝန်နဲ့နော်စီစီတဲ့ဆရာဝန်နဲ့ပေါင်းပြီးတော့စီးကြတယ်လို့တော့အဲ့ပတ်သက်300ရှုံးမြန်ရောမထွက်ရသေးဘူးနော်မထွက်သေးဘူးရှုံးတဲ့ကလေးတွေအများကြီးပဲပြန်မရတဲ့ကလေးတွေအဲဒီမှာအတိုးနဲ့ချီထားတာမတော်ရသေးဘူး၅ချက်တိုး၈ချက်တိုး10တိုးနဲ့ချီထားတဲ့ကလေးတွေကနုံနေရနုံပြန်နေတာနော်အဲ့လိုလေးရှိလို့ကျွန်တော်ဒီဂိတ်တဲ့ဥသာပေါ့ကားတိုင်းကားတိုင်းကိုကျွန်တော်ပြောတာမဟုတ်ဘူးဆိုရင်ခင်ဗျာကြိုက်တဲ့ကာသမားမေးကြည့်လိုက်ခင်ဗျားတို့ရွှေဘွင့်ပြူကာသမားမေးမလားရွှေမန္တလေးကာသမားမေးမလားနော်နန်တိုက်တော်ဝင်ပဲမေးမလားနော်ခိုင်မန်းတလေးပဲမေးမလားအာရှူပန်းကိတ်မှာတော့ကိုမင်းကတော့ဟလာပြည်သူလူထုနဲ့သူဘလိုလေးတွေဟလာပြောပြပေးနေရဆိုတာနော်ခင်ဗျားတို့ခီးစေတွာလာနေကြကိုမေးကြည့်လိုက်နော်ကျွန်တော်ကနူးတူတူပဲကျွန်တော်အေးကြမ်းကြမ်းလေးနဲ့ပဲကျွန်တော်တို့မကွေးတိုင်းတွင်းထဲမှာအကြမ်းဖက်မရှိဘူးကကျွန်တော်တို့တာဝန်ဖြစ်တယ်ကရင်ပြည်နယ်ကြီးမှာအကြမ်းဖက်တွေမရှိတော့ကရင်ပြည်နယ်မှာရှိတဲ့ပြည်သူပြည်သားတွေတာဝန်ဖြစ်တယ်နော်တိုင်းနဲ့ပြည်နယ်မှာဟလာအကြမ်းဖက်မရှိဘူးလက်နက်ကညမတက်မတော်အနေနဲ့ဟလာတာဝန်ထမ်းဆောင်ပြီးတော့အစိုးရနဲ့ပြည်သူနဲ့လက်တွဲပြီးတော့လုံတဲ့လုံနိုင်တဲ့ပုံစံမျိုးကိုတွားကြပါလို့ကျွန်တော်ပြောချင်တယ်။တော့တိုင်းရင်းသားလက်နက်ကညီကိုတွေနော်။ Okay ကျွန်တော်ဖုန်းကမရှိတော့ခါခါလေးနေတဲ့ဥတီဘွားဥတီဘွားမလို့နဲ့အောင်လန်လာအောင်ပါနော်။ပြောထားတဲ့မောင်နှမပြောထားတဲ့ဟာကျွန်တော်ဥစားစီမံဘုံမှုနဲ့တွေ့ကျင်သေးတယ်နော်။နော်အွန်လိုင်းမှာရှိတဲ့အွန်လိုင်းဟိုဘရှူပန်းတော်တို့ဟိုဘတွေမှာလည်းအများကြီးပဲစီဝင်စင်းရအောင်ပဲနော်အဲ့ဒါတွေကိုကျွန်တော်အဲ့မှာရှိတဲ့နော်အမားနဲ့ကျွန်တော်နဲ့ပြောထားတဲ့ကိစ္စလေးနော်စီမံဘုံကြီးနဲ့ကျွန်တော်တွေ့ပြီအောင်နော်ပါဘောမတနခါလေးနဲ့ချစ်စရာကောင်းလိုက်တာကွာသူများတွေထက်မထင်ရှားလဲပဲဟဲ့ကိုတွယ်လာမင်းလေးပါအမြဲတမ်းပြုံးနေလိုက်ပါပြုံးပြုံးလေးမင်းမျက်နှာကဘာကျော်တော့မမီနိုင်ဘူးကွာဘယ်တရားတဲ့ဆေးရခိုင်တော့မရှိတော့တဲ့ပိတ်တော့မယ်နော်ကျွန်တော်တို့မှလျှက်စစ်မီးမရှိဘူးနော်ဟိုသာပေါ့ဟိုဆိုလာလေးနဲ့ဘပရဲ့ကျေးဇူးလေးတွေနော်ဘာပါရဲ့ကျေးဇူးလေးတွေကြောင့်တရုတ်နိုင်ငံကထုတ်တဲ့ဆိုလာလေးတွေနဲ့เนาะကျွန်တော်အားသွင်းရတာကျေးဇူးတင်ပါတယ်เนาะမိမိရတဲ့ဒေသတွေမှာဒီလိုဆိုလာလေးတွေနဲ့မိသားစုအိမ်တိုင်းမှာပေါ့တနိုင်တပိုင်လေးတွေသူတို့ဟာလေးတွေနဲ့သူအဲ့လိုလေးအားသွင်းလို့ရတော့เนาะကျွန်တော်တို့ဒီ Facebook မှာလည်းကျွန်တော်တို့မပြောက်အောင်เนาะညတွေအချိန်မတော်ဆိုရင်လည်းဓမီအားသွင်းလို့ရတယ်เนาะလေတွေညတွေတွားရင်လည်းဓမီအားတွေသွင်းလို့ရတယ်လက်စစ်မီးရှိမှာမဟုတ်ဘူးเนาะဟုတ်တယ်ဘိုက်ကလုံးနေကျွန်တော်ကဓမင်းသိမ့်မစားဘူးတရက်ဟိုတနေ့ကုန်မတနက်ပဲစားတာညပဲစားတာလက်ဖက်ရည်တောင်များတာအဲကျွန်တော်ကသူများရည်လုံမို့ရအဲဒါလေးကညဒါဟိုဆိုစင်ပေါင်ဝဲပဲကိတ်လို့ခေါ်တယ်နော်ညကနေပြီးတော့သွားတဲ့အဘကစင်ရင်နဲ့နော်အဘကတော့အစ်စ်ခံတယ်နော်ကျွန်တော်တို့လူကြီးနိုင်ငံတော်ရဲ့လူကြီးတယောက်အဘကစင်ရင်နဲ့ငါသားတွေပြင်ပန်းနေတယ်တဲ့ဆိုပြီးတော့ဓမင်းစားပြီလားဆိုတော့အဘကလာတဲ့အချိန်ကည7နာရီလောက်မှာနော်အဲ့ဒါနဲ့အာကိုမင်းလည်းဒီမှာပေါ့ဟုတ်တယ်ပါလို့အေးကောင်းတယ်ကွာတဲ့ငါသားတို့တဲ့ဟိုစားစနစ်တကျလေးနဲ့နော်ဟိုစားပေါ့တေချာစစ်နော်ပြည်သူလည်းနေလေးဆိုဆက်ဆန်ဆိုရောအဘကလက်ဆောင်ပေးခဲ့တာနော်စင်ပေါင်ဝဲပဲကိတ်နော်တော်တော်ကောင်းတယ်ဒါဟိုလူကုန်တန်းအတိုင်းဝိုင်းဟိုမှာစားတဲ့ကိတ်တွေနော်အဲ့ဒါမို့လို့အဘရဲ့မေတ္တာတွေပေါ့နော်မေတ္တာဆိုရယ်ကိုယ်လည်းမေတ္တာထားနိုင်ပါပဲနော်မေတ္တာလိုချင်ကိုယ်လည်းမေတ္တာကောင်းကောင်းပေးနိုင်မှာမြစ်တာကိုပြန်ရလာမှန်တယ်เนาะမနှောင့်နဲ့ကွာ
အဲ့ဒီတခါလေကျတော့ကိုယ်မကြိုက်တာသီလားအခုစကားပြောနေတဲ့အရာလေးတွေတချို့တချို့တွေမှာသီလားဟိုဟိုဟိုညီလေးတို့အဲ့လိုနောက်လိုက်တယ်ဆိုရင်ဟလာဟိုဘာကိုမင်းကိုဝင်ရှိနေလားပြအဲ့လိုလောက်လိုက်တဲ့အချိန်မှာတစ်ဖက်ကဘာပြောမလဲတစ်ဖက်မှာကိုယ်ကလည်းဒါတွေကထပါတာကိုစားညီလေးကိုစိတ်ဆိုးလို့ပြောတာမဟုတ်ဘူးနော်အဲအခုတို့လုံနေတဲ့လုံလုံနေတဲ့လူတွေပေါ်မှာကျတော့တိတ်ခါကိုယ်စိတ်ကရှိသေးတယ်နော်နောက်ညီလေးဆိုစားရင်ထဲကအဓိကလားမသိနော်အခုနောက်ဖူးလာရှိလားနောက်ဖူးတော့ကိုအဲ့လိုပြောနေညနေရဂိတ်မှာရှိတဲ့တာဝန်ကြတဲ့တင်းနဲ့ရဲဘော်တော့အဲ့တင်းနဲ့ဟိုစားဘလို့တက်ကြက်တော့အခုဘလို့ပြောလဲမကြည့်လိုက်လူကြားထဲမှာငါမင်းတို့ကို respect ထားတယ်ဒေသမှုထားတယ်နော်အဲ့မှာသူပစ္စည်းကခိုင်မန်းကလေးနဲ့ပါလာလို့ဟာလားအားလဲကိုမင်းကလည်းမပြောဘူးတဲ့ငါလှုပ်လှုပ်နေတာတာဝန်ကြီးမှာလှုပ်လှုပ်နေတာမင်းပါဆယ်လို့ချင်းမင်းကိုလာဆောက်မလေးမစားမလုပ်နဲ့မင်းငါတကယ်လို့ငါအိမ်အောင်ကြလို့ချင်းငါမွေးထားရင်ငါသားတော့ပဲရှိသေးတယ်အဲ့မှာဘေးကတက်ကြက်ကြီးနဲ့ဘေးကစီကျူးကဝင်ပြောတာသိလားအကိုတို့မှဥစားပေါ့ဟိုညီအေးပါညီလေးပေါ့စိတ်ဆိုးလို့ပြောတာမဟုတ်ဘူးเนาะအကိုအဲ့လိုဟာတွေကဘယ်ဘူးမှနောက်ဘူးအကိုဖေးဖို့မှငါဘူးမှနောက်ဘူးဒါတွေကပြောမယ်ဆိုရင်ကောကလစ်ကလတ်ဆန်တယ်ဟောမကြက်လို့ပြောတာမဟုတ်တော့ညီလေးเนาะစိတ်မဆိုးနဲ့အကိုအဲ့လိုဘူးမှလည်းမနောက်ဘူးအကိုကဟိုပြောတင်ရတယ်တော့ပြောတယ်စိတ်မဆိုးနဲ့တခါလေမင်းတို့လိုက်ဒီမှာကြည်နေရပဲဟိုမှာဟိုဥစားဘုံကြီးတပဝင်ရေးနေတယ်မိမတွေနဲ့နော်အကောင်ကဥစားအရသာကောင်နဲ့သူကရဟန်းဝင်ရေးနေရပဲအယုံတော့လို့ကိုကအဲတချို့လိုက်ဒီမှာဟိုပြောနေတဲ့စကားကိုနားထောင်ပြီးတော့ဒီကိုဖုံးပြောတာပဲဖြစ်ဖြစ်ကိုကြီးသူတို့ဆိုပဲပြောတာပဲဖြစ်ဖြစ်ကိုစောပါတို့ပြောတာပဲဖြစ်ဖြစ်ဟာလားဟိုကဘောဥစားဟောတော့ဆရာအများကြီးပါပဲပြောနေတဲ့စကားဘာလို့သွားတာလဲဘယ်အရွေးကိုသွားနေရလဲဒီလူတယောက်ကပြောနေရဘယ်အရွေးကိုသွားနေလဲအဲ့ဒီထွက်လာတဲ့ဇကားကိုကိုမန်နာကိုမန်ကောင်းကောင်းပြည်သူတွေပြန်ပေးနိုင်အောင်ရေးနိုင်တဲ့လူပဲကိုကကြည်တာအနောက်ပိုင်းလူတွေများလာပြီးတစ်ဖက်နဲ့တစ်ဖက်အောက်ကနေဆဲဆိုးတစ်ဖက်ကနေပြည်ဆိုဆိုကိုကထွက်ပြေးလိုက်တာအဲ့လိုက်မကြည့်တော့ဘာလို့ဆိုတော့အကိုတို့နားထောင်ကျင်တာကတကယ်ကိုကိုကြီးသူတို့ဆိုပြောနေတဲ့အရာဘယ်ကိုသွားတာလဲဘာကိုညီညွတ်တာလဲကိုကြီးစောပါတို့ပြောနေတာဘာကိုညီညွတ်တာလဲတော့ကိုစောကကိုမောင်ပြောနေတာဘာကိုညီညွတ်တာလဲဒါလေးတွေကိုကနားထောင်တာအဲ့ဘက်မှာဖြစ်ပေါ်လာတဲ့ဇကားကိုအောက်ကတစ်ဖက်ကဟိုတစ်ဖက်ပိတ်နေတဲ့ညီကိုတွေရေးတဲ့ဟာနဲ့ကိုတို့ကပြန်ပြီးတော့ပြန်ရေးရတာအဲ့လိုဟာမျိုးပဲကိုကကြိုက်တာဟာအခုတို့ဆိုစင်ဟာပြောနေရတယ်ကိုကတိတ်ပြောဟိုစားဘယ်လိုပြောပြောမယ်ဆိုမကြိုက်ဘူးကွာဒါကိုကပွင့်လင်းပြောတာကိုတို့ကနိုင်ငံတကာနိုင်ငံပြည်သူလူထုနားတွေအရွေးနဲ့ကျွန်တော်ရွေးရမှာအခုငါတို့နိုင်ငံမှာအေးညီလေးဟုတ်တာငါတို့ဟို sorry နော်ညီလေးနော်စိတ်မဆိုးနေသေးလားအခုတို့နိုင်ငံမှာအခုဘာဖြစ်နေလဲလူလာပြောင်းသွားတာစနစ်မပြောင်းသေးဘူးအဲ့ဒါတွေကိုစနစ်ပြောင်းဖို့အတွက်အစိုးရတရက်ကိုပြောရမှာအစိုးရတရက်ရဲ့အတွင်းထဲမှာလောက်ကင်နေအဘတ်တချို့ကြီးတောက်တဲ့သွားပြောလို့မရဘူးတနိုင်ငံလုံးကိုလုံးနေအဘတ်တချို့ကြီးတောက်တဲ့မဟုတ်ဘူးလူပေါင်းစုံနဲ့လုံနေတာလုံနေတဲ့အတွက်အဲ့လူတွေလုံနေတဲ့ဟာတွေကိုဟာဒီချိန်မှာတက်ကိုပြောလို့မရဘူးတက်ကိုပြောခိုင်းတာမဟုတ်ဘူးဟုတ်လားမဟုတ်တာလုံနေတဲ့အောက်တန်းစားစိတ်ရှိလူတွေကိုနာမည်နဲ့ဖော်ထုတ်ပြီးတော့တချို့ကြီးသိအောင်ဟုတ်လားဖမ်းထုတ်နိုင်ဖို့အတွက်ပြောရမှာအာအလုတ်ဟုတ်လားအလုတ်ကိုအလုတ်နဲ့တူအောင်လောအောင်ပါလာပြန်ပြီနောက်တစ်ယောက်နော်ရှမ်းမလေးနော်လေဘောဖောနေတာနော်ဓမင်းကတနေ့မှတရက်ပဲစားတာစိတ်ချမ်းသာတာပြီသူရင်ဝင်ထဲမှာနေတာစိတ်ချမ်းသာနော်ပြီသူနဲ့ထိတွေ့နေရတဲ့အထဲမှာနေရစိတ်ချမ်းသာနော်အမလေးစီစီတက်နေတယ်ငါအကိုကြီးရလာငါတို့အေးချမ်းစွာနေနိုင်ဖို့ဗမောင်လေးအေးချမ်းသာနေနိုင်ဖို့ဘာအသိစိတ်တက်မှမရှိဘူးနော်မပြောချင်ဘူးနင်တို့ငါအကိုကြီးနေကောင်းလားကျမ်းမကြီးကောင်းလားဘသူမှမရှိဘူးညီမကြီးရောက်ရင်ကြက်ပြောက်ငှက်ပြောက်အကုန်ပြောက်သွားတာဟဟလာဟောကိုမင်းကိုဆက်သွယ်လို့နင်တို့တက်မလို့နတ်ဆက်ကဆိုတာဖမ်းမှကြောက်လို့လားဟင်ငါကိုမင်းကိုဟောလာထောက်ခံလို့အားပေးလို့နတ်ဆက်ကဆိုတာဖမ်းမှကြောက်လို့သေတော်မဖမ်းဘူးသိလားနော်ငါတီချောင်ပေးခဲ့တဲ့လင်းယုံပရိဒါကြီးကတနိုင်ငံလုံးမှာရှိတဲ့ညီကိုမောင်နှမတွေစီစီလုံးလုံးဖြစ်ဖို့နော်ပြည်သူလူထုအားလုံးနီနီစိမ့်စိမ့်ဝဝပြပြပြည်သူတွေကိုစောင့်ရှောက်ဖို့ပြည်သူတွေကိုစောင့်ရှောက်ဖို့အတွက်
ဟုတ်လားဖွဲ့ပြီးသားတယ်ပရာဟိတငါပရာဟိတကိုဖြတ်ပြစ်တာအကြမ်းဖက်ကမဟုတ်ဘူးအမျိုးသားကြီးအယောင်ဆောင်ကောင်နေဖြတ်ပြစ်လိုက်တာရင်နာလုံးလို့နော်အဲ့လိုမလို့ငါပရာဟိတရုံကံပိတ်ထားတာနော်အင်းစိန်မှာအင်းစိန်လောက်လက်သုံးချောင်းထောင်ပြီးတော့ရဲရဲတောက်နေတာအင်းစိန်ပဲရှိတယ်အဲ့အင်းစိန်မှာငါပရာဟိတဖွင့်ပြထားတာအကြမ်းဖက်ကငါ့ကိုလက်ခံတယ်ဘာကြောင့်လက်ခံတာငါလုံနေရဲ့လုံရဲ့ငါပြောနေရဲ့စကားကိုကြိုက်လို့ငါရုံကံကိုဘယ်သူမှဒုက္ခမပေးဘူးနော်လူကြီးရဲ့ဘောမပြီးတော့เนาะလူကြီးကိုငွေရှာပေးနေတဲ့เนาะလူကြီးကိုငွေရှာပေးနေတဲ့အမျိုးသားကြီးဘောမတွေငါအသိကိုဖြတ်တယ်အခုဖြတ်တဲ့ကောင်ဘာဖြစ်သွားလဲเนาะမေတ္တာထားရင်မေတ္တာနဲ့ရောင်ပြန်ဟတ်တယ်ဆိုတာကိုမျိုးပြောလက်ကားပြောတာမဟုတ်เนาะအဲ့ကောင်นี่ဘာဖြစ်သွားလဲတချို့ထောင်နေတဲ့မှာတချို့သေးကုန်ပြီဟမ်ကိုမင်းအခုချိန်ဒီရက်တည်နေတဲ့ပျော်ပျော်ဝဲဝါလို့စိတ်ချမ်းသာလို့ဒီတို့ရင်ခွန်ထဲမှာနေရစိတ်ချမ်းသာလို့နီနီစိမ့်စိမ့်အနီရွာလဲတော်တာပဲเนาะဘလောက်ကြီးပဲကြမ်းတမ်းခက်ခဲပဲစီဘလောက်တောင်ညူတောင်ကြားတွေပဲပဲငါကားနဲ့တော်တယ်ဒီလားအဲ့ဒါပါလေမြစ်တာဟာလာကိုချင်းစာတရားเนาะမင်္ဂလာပါကိုမင်းနဲ့မင်္ဂလာပါခမရဒီလားနာမပြက်ခုချိန်ဒီမရှိဘူးเนาะနော်ပြည်သူပေါ်မှာအခုချိန်ထိနာမည်ပြတ်မရှိဘူးဟုတ်တာပေါ့ဗျာအချင်းချင်းနေမဟုတ်ဘူးကိုမင်းအဲ့လိုကောင်မျိုးအချင်းချင်းလို့မတတ်မှတ်ဘူးသိလားအောက်တန်းစားကောင်လေအမျိုးသားကြီးမှာဟိုတက်ဖို့အကြမ်းဖက်ပဲအကြမ်းဖက်ကြီးပဲသွားပြောမနေနဲ့အမျိုးသားကြီးမှာအောက်တန်းစားစိတ်ရှိတဲ့ကောင်အများကြီးပဲသိလားအကြမ်းဖက်ထဲမှာရှိတာမဟုတ်အမျိုးသားကြီးထဲမှာလည်းရှိတယ်အဲ့ဒါကိုမင်းစကားတစ်ခုပြောတော့မယ်ဆိုရင်ဟာလာအထောက်တားမရှိပဲကိုကိုတိုင်းမတီးပဲတခုံးမှမပြောဘူးကိုမင်းပြောပြီးသားပဲနှစ်ဖွဲ့လုံးမှာအောက်တန်းစားစိတ်သက်ရှိနေတဲ့အတွက်ပြည်သူတွေနားနေတာပြည်သူဆိုတာနီနီစိမ့်စိမ့်ဝါဝါပြပြနော်အခြေခံလူတန်းစားတွေဘဝဒုက္ခတွေရောက်နေတာအောက်တန်းစားစိတ်ရှိတဲ့ကောင်တွေကြောင့်ဖြစ်နေတာကျန်တာမဟုတ်ဘူးမနာလိုဝန်တုံမှုတွေဟာလာခက်ပြက်ကြီးမှချမ်းသာနေကြတယ်နော်တော့ကျန်ခက်ပြက်ကြီးမှာချမ်းသာနေကြတယ်เนาะ PDF ကလည်းဓမြတိုက်လိုက်ဟာလာအမျိုးသားကြီးအယောင်ဆောင်ကောင်လည်းဓမြတိုက်လိုက်เนาะအဲ့လိုဖြစ်နေတာတော့ပြောခြင်းဘူးပြောရင်လည်းအောင်မင်းလုံအောင်ကြာအမဟုတ်ပါဘူးဗျာဟာတချို့ကအမျိုးသားကြီးလုတ်တယ်အကြမ်းဖက်အခု NLD အစိုးရလက်ထက်မှာကြံခဲ့တဲ့စီးပွားရေးခရိုနေနေတဲ့စီးပွားရေးလုတ်တယ်အမဟုတ်ပါဘူးဆိုရင်ဒဲလာပြောကြည့်ဒီလားဒဲလာပြောရဲ့လားမေးကြည့်လိုက်မဟုတ်ပါဘူးဆိုရင်ဒါပဲကျွန်တော်ပါပြောသူလို့သူလို့လေဟာလာကိုကိုဆောင်တဲ့ကိုတည်တယ်နော်ကိုကိုဆောင်တဲ့ကိုကိုတည်ကြတယ်ကိုလှုပ်လားမလှုပ်လားဆိုတာနော်အစ်ချရဲသူနာမလေးဘဝကိုပျော်ရွှင်အောင်ထားမယ်โอ้นุ่นๆอ๋องပြောတာဟိုမှာဟဟဝင်ပြီးတယ်ဘယ်កောင်လဲမသိဟာဟာပြီးတယ်ဆိုတဲ့កောင်ကအဲ့កောင်ယုံမာနေလို့ကြီးမဟုတ်ကြီးတာပဲအကြပ်ပတ်ထဲမှာလဲအဲ့လိုပဲအချင်းချင်းနေအချင်းချင်းနေတို့ဓမြနေအချင်းချင်းနေတက်ဖြတ်ပယ်ဒီကုံပါပြီဗျာနော်အကြမ်းပတ်မှာလဲရှိတယ်အချင်းချင်းနေတက်ဖြတ်တော့အဖွဲစည်းတိုင်းမှာရှိတယ်သူ့အပေါ်သူ့အပေါ်နဲ့တတ်နေကြတာတွေအများကြီးပဲမနာလိုဝင်တုံမှုလို့ပြောတာတခုမှရှိအဖြစ်မှန်ကိုပြောပြပေးတာနော်ခင်ဗျာကျွန်တော်လာပြောခင်ဗျာတချို့ကျွန်တော်လာထင်းကြောက်တယ်ခင်ဗျာဟိုက်နေဟိုက်တောက်ချောင်မှာရှိတဲ့ပြည်သူလူတို့ခင်ဗျာအရင်ကြော်ပြပြီးမှကြောက်ရှိလာခဲ့ဒီလားအဲ့နီနီစိမ့်စိမ့်ဝဝပြအကုန်လုံးရှိတယ်အေးကြမ်းကြမ်းပဲကြုတ်လို့နေရနော်မေတ္တာနဲ့တော့မေတ္တာရတယ်နော်တချို့အဲ့မှာဟိုအစွန်းရောက်နေတဲ့တချို့ဟာလာကိုမင်းရဲ့စိတ်တက်ကိုမသိတဲ့လူတချို့လို့ဟာလာမင်းစောင့်ကြည့်နေလဲမင်းထမင်းဝအောင်စားတာအောင့်ကြည့်နေအပေါ်ပဲကြည့်ဆိုတဲ့စင်ကုန်နေတဲ့ကောင်တွေဟာလာနော်နေပြီးတော့ဒီဘက်ကနေမကွေးဥသာကံပြားလမ်းစုံတိအဲ့ပြည်သူလူထုကိုကြော်ဖြတ်ပြီးမှကြုတ်ချီလို့လာခဲ့တော့ပါလားနော်ခင်ဗျားတို့စူးနေကြဆုံးလဲရတယ်ဟုတ်တယ်ဟုတ်တယ်
เนี่ยยินเนี่ยก็ดีกันนี่แหละเอาเด้งั้นนี่จะเอาเด้โอเคโอเคบริยากูมาเนาะอารมณ์เนาะแต่ใจโหดนักงานจ้ามานักงานกามาชีเดญีกูมอนมาริยอนักงานด้วยมาชีเดญีกูมอนมาอารมณ์ဟုတ်တယ်กูบาโหดาไบช่วยละหมูเอ้ยหมอคราวนี้จ้ะรอไฮเวย์ดิไฮเวย์ดิบาดิตัวก็ก้าถ่ายมองละมาเลยดิอะไอ้แหละบามาถ่ายเนี่ยแหละเนเนมาลงหมดบีกินเนี่ยมาอีเนาะจนบีกินเนี่ยบีกินเนี่ยဆိုဘယ်လိုပြောမလို့အဓိကကိုယ့်ရဲ့ကိုကျင်တရားပေါ်မှာလဲမူတည်တယ်ဗျနော်ဘေးကင်းနဲ့အန္တရာယ်ဖြစ်တယ်ဆိုတာပြည်သူလူထုအပေါ်စစ်မှန်တဲ့လူထင်မှုနဲ့တွားတဲ့လူမှန်သမျှတော့ဘာမှမဖြစ်ပါဘူးနော်ဘာမှမဖြစ်ဘူးနော်နူနေတူတူပဲနော်အေးဆေးပဲဘာမှမဖြစ်ဘူးအားလုံးလည်းကျေးဇူးတင်တယ်နော်အားလုံးနော်ကျွန်တော်အကောင့်ကျနေတာအခုမှကျွန်တော်ပြန်ပွင့်တာချောလိုက်တာတဲ့အဲဒီလောက်မဲတဲ့ပြောင်းနေတာကိုချောလိုက်တာလာလုံးနေနော်ဒါရွက်ပြောနေတာပန်ချပြီးကလာလीနော်အဲခုဗီဒီယိုအကုန်လုံးတစ်ခါပြောလိုက်မယ်ပြောပြပြီးကြအောင်မနော်စည်ရင်းနဲ့ဘာသာရေးနဲ့တွဲထားရင်เนาะဗြိတိရှခစ်လိုပဲဖြစ်ပါလိမ့်မယ်เนาะစည်ရင်းနဲ့ဘာသာရေးနဲ့မတွဲပါနဲ့ဘာသာရေးတည်တံ့သွားမယ်ဆိုဘာသာရေးတည်တံ့လုံးလုံးပါစည်ရေးကစည်ရေးတည်တံ့သွားပါဒါကတော့နိုင်ငံကိုအသက်ပေးတာဝန်ထမ်းဆောင်နေတဲ့ညီငယ်လေးတွေရဲ့เนาะတက်မလို့သားလေးတွေရဲ့သူတို့ရဲ့အကြံဉာဏ်လေးတွေပေါ့เนาะနိုင်ငံတော်လူကြီးမျိုးများလည်းသိပါစေလို့เนาะဆုတောင်းပေးပါလေเนาะနိုင်ငံရေးကစည်ရေးကစည်ရေးနိုင်ငံရေးကနိုင်ငံရေးဟာလားဘာသာရေးကဘာသာရေးပူတွဲထားမိရဲ့အတွက်ကျွန်တော်ဗြိတိရှားတွေဝင်လာတယ်တကယ်လို့သာကတောင်မင်းသားကြီးရဲ့ဟာလားလက်နက်စွမ်းနေနဲ့ဟာလားရေမြုပ်ဘုံနေနဲ့ဒါရေလန့်ဆက်တိုက်လာတာဗြိတိရှားဝင်လာတဲ့ဟာဖြိုခွဲတဲ့ဆိုရင်ဂျပန်တော်ဝင်လာစရာအကြောင်းမရှိဘူးနော်အဲ့ထက်ကကျွန်တော်တို့ညမာလူမျိုးတွေရဲ့ဟာလားလက်နက်တီတွင်းစမ်းသင့်မှုကလူပါတေဝါတာလူတီသွားတော့ဟာလားပညာပါတေဝါတာနော်ကဘာမှာညမာကစမှုပညာစပြီးတော့နော်လက်တီထွင်ခဲ့တဲ့အရာเนาะဒီလက်နက်တွေဆိုကနောင်မင်းသားကြီးတီထွင်ခဲ့တာเนาะကနောင်မင်းသားကြီးကိုဟာလားမလုပ်ပါနဲ့ဘာသာကြီးနဲ့ပတ်သက်ရင်ဟာလားငါးတွေတီတယ်သတ္တဝါတွေတီတဲ့အတွက်ပြန်ရုပ်လိုက်တယ်ဆိုရယ်เนาะအကြက်ဘက်ကအာသာွားတယ်เนาะအကြက်ဘက်ကအာသာွားတယ်เนาะအဲ့ဒါမို့လို့နိုင်ငံတော်ကြီးခဲ့ဒီကိုကျွန်တော်ကအာခင်ဗျာကျွန်တော်မင်းဘူးရောက်တော့ခင်ဗျာကားဂိတ်ကိုရှာသေးတယ်ကိုတီရကျော်မင်းဘူးကိုကျွန်တော်ရှာသေးတယ်မင်းဘူးမာမြလိုင်းပြန်ဝယ်နေလားလို့မင်းဘူးကားကွင်းထဲမှာကျွန်တော်ပတ်ရှာသေးတယ်ခင်ဗျာကားကိုကျွန်တော်မင်းဘူးကိုတနေ့ရောက်တယ်နော်ကိုတီရကျော်ရင်နော်ဒါပဲနော်အားလုံးမင်္ဂလာနက်နက်ခင်းပါခင်ဗျာနော်အိတ်လိုက်အောင်မယ်နော်ဘုမကြီးတာလီစွာပါဟုတ်တယ်အောင်ပင်လေကန်ဒင်မဟုတ်ဘူးကိုကြီးနော်အေယော်ဒီမြကန်းတစ်ချောက်ဟုတ်လားနော်ဗြိတိရှားစစ်တမောတွေနဲ့တက်လာတဲ့အချိန်မှာဟုတ်လားရေမြုံပိုင်းကြီးအကုန်လုံးထောင်ပြီးသွားပြီနော်ဆရာတော်ကြီးရဲ့ဆုံးမစကားတွေပေါ့နော်တတဝါတွေတည်ကြည်တယ်မလုံးနေဆိုတော့အဲ့ထက်ကကျွန်တော်ဗြိတိရှားပါမဟုတ်ဂျပန်မှာဝင်လာတာနော် idea ဟလာလက်လက်တီထွင်မှုဒါဟလာစနစ်တကျနဲ့လောက်ခဲ့တယ်ဆိုရင်ဘယ်နိုင်ငံမှဝင်လို့မရဘူးဂျပန်လည်းဝင်လို့မရဘူးအဲ့ဒါကိုနမူနာယူပြီးတော့နော်အဲ့ဒါကိုနမူနာယူပြီးတော့စည်ရေးနဲ့ဘာသာရေးနဲ့တွဲမထားပါနဲ့စည်ရေးလုံးမဲ့ကောင်းဆောင်စည်ရေးလုံးပါဘာသာရေးလုံးမဲ့ကောင်းဆောင်ဘာသာရေးလုံးပါစီးပွားရေးနိုင်ငံပြည်သူလူထုအတွက်စီးပွားရေးလုံးမဲ့ကောင်းဆောင်စီးပွားရေးလုံးပါနော်နေရာလေးတွေခွဲခြားပြီးတော့ဟလာကိုတာဝန်ကိုထိရောက်သွားလုပ်ပြီးကြဖို့နော်ဟုတ်လားအပြုသဘောနဲ့ကျွန်တော်ကနော်ကျွန်တော်တက်မလို့သားဒီကိုစားအသေးကံတက်မလို့သားဒီကိုစားကျွန်တော်ကဒါတောင်းဆိုပေးတာနော်ဟုတ်ကဲ့ပါမနှုတ်နှုတ်ရောင်းရင်โอเคပို့ရလားဟမ်ပို့ရလား